UK နိုင်ငံ Rusham Grindella University ကပေးအပ်တဲ့ MBA ကို Princeton Management College တွင်တက်ရောက်နိုင်မှာဖြစ်တယ်လို့သိရပါတယ်။ UK တက္ကသိုလ်ကြီးများတွင်တက်ရိုက်တက်ရောက်ပြီးပြည်တွင်းတွင် Scholarship လျှောက်ထားပြီးဈေးတင့်တင့်စွာဖြင့်တက်ရောက်နိုင်မှာပဲဖြစ်ပါတယ်။သင်တန်းကာလမှာ12လကြာမြင့်မှာဖြစ်ပြီး UK တက္ကသိုလ်ကြီးများရဲ့သင်ကြားရေးအရေးသွေးတိုင်းcontinuous assessments and assignment ပုံစံဖြင့်သင်ကြားကြက်မှတ်စစ်ဆေးပေးသွားမှာဖြစ်တယ်လို့လည်းသိရပါတယ်။ Princeton Management College မှာ Canvas Manager ဖြစ်သူ Dr. အောင်ကျော်ကျော်ကလည်းကျောင်းနဲ့ပတ်သက်တာတွေကိုအခုလိုပဲပြောပြခဲ့ပါတယ်။ကျွန်တော်ကနေပြီးတော့ Princeton Management College ရဲ့ကိုယ်တော် Management Day ရဲ့ကိုယ်တော်ကျွန်တော် Dr. အောင်ကျော်ကနေပြီးတော့Princeton Management College ရဲ့အကြောင်းနဲ့သင်တန်းများအကြောင်းအစားအသောက်ပေးဆက်ပေးသွားမှာဖြစ်ပါတယ်ခင်ဗျာ။ကျွန်တော်တို့ Princeton Management College ကိုဖွင့်ပြရရည်ရချက်က UK တက္ကသိုလ်ကြီးများမှာတိုင်းရိုက်တက်ရောက်ပြီးမှသာရရှိနိုင်မယ်။သင်ကြားနားလည်မှုအခြေအသွင်းနဲ့အသိမှတ်ပြုမှုတို့မြန်မာနိုင်ငံမှာ scholarship လျှောက်ထားပြီးတော့ဈေးသင်္ကေတတော်တော်ဖြင့်တက်ရောက်နိုင်အောင်ကျွန်တော်တို့စီစဉ်ပေးကားခြင်းဖြစ်ပါတယ်။ UK နိုင်ငံ Western Glenlow University မှာချင်းမြင့်တဲ့အခြေအသွင်းနဲ့ MBA program ကို Princeton Management College မှာစတင်တက်ရောက်နိုင်မှာဖြစ်ပါတယ်။နောက်တစ်ချက်အနေနဲ့ကတော့ကျွန်တော်တို့ Princeton Management College မှာသင်ကြားမဲ့ဆရာဆရာမတွေကတော့ကျွန်တော်နိုင်ငံသားတွေပြီးတော့ဒါရောက်သင်ကြားပေးမဲ့အတွေ့အကြုံရဲ့ lecturer များပြည်တွင်းမှာ PhD ဝယ်ရရှိပြီးတော့အတွေ့စာသင်ကြားမှုအတွေ့အကြုံရင်းချက်ပြီးတော့ဆရာဆရာမကြီးတွေကနေပြီးဦးဆောင်ပြီးသင်ကြားပေးမှာဖြစ်ပါတယ်။Princeton Management College မှာဒီကျွန်တော် MBA program ကိုတက်ရောက်ဖို့အတွက်သိစိတ်စုံစမ်းလိုပါကကျွန်တော်တို့အနေနဲ့ဒီ Princeton Management College ရဲ့ phone number ဖြစ်တဲ့09427755556နဲ့09427755558ကိုဆက်သွယ်ဆောင်နိုင်ပြီးမြန်နိုင်ပါတယ်။ပြီးတော့ကျွန်တော်တို့အနေနဲ့ဒီ MICT ပတ်ထဲမှာရှိတဲ့ Brain Number 9ရဲ့ First Floor မှာလည်း Blue Light လာရောက်ပြီးတော့ဆက်သွယ်နိုင်ပါတယ်ခင်ဗျာ။အားလုံးကိုပဲကျေးဇူးတင်ပါတယ်ခင်ဗျာ။